ုံးပဲမင်္ဂလာပါမြန်မာ ID group knowledge and sharing youtube channel ရနေပြီးတော့ကြိုဆိုပါရစေ youtube နဲ့ပတ်သက်တဲ့ဤပညာတွေကိုလေ့လာဖို့အတွက်ကျွန်တော် channel ရနေပြီးတော့ကြိုဆိုပါရစေအားလုံး welcome ပါကျွန်တော်ရဲ့ video တွေကို RPS ဆိုရင် subscribe ဆိုရဲအနီအောင်စာသားလေးကိုနှိပ်ပေးခဲ့ပါကျွန်တော် video အသစ်တင်တိုင်း notification တက်လာခြင်းရောအနီအောင် subscribe ဆိုရဲဘီနာကခေါင်းလောက်ပုံစံလေးကိုနှိပ်ပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်အလုံးပဲမင်္ဂလာပါမြန်မာ ID group knowledge and sharing youtube channel ကနေကြိုဆိုပါရစေကျွန်တော်ရဲ့ဒီ playlist video တွေကိုကျွန်တော် review ပြန်လုပ်တဲ့ video ကျွန်တော်အနေနဲ့နံပါတ်၄ခုမြောက် video ပေါ့နော်၄ခုမြောက် video ကိုကျွန်တော်အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်အဲတော့ပထမဆုံးမှာကျွန်တော်ဒီ digital currency နဲ့ပြောရဲနောက်ပြီးကျွန်တော် youtube channel နဲ့ပတ်သက်ပြီးပြောရဲကျွန်တော် ID နဲ့ပတ်သက်ပြီးပြောရဲပေါ့နော်ကျွန်တော်အခုကတော့ကျွန်တော်ဒီမှာ online နဲ့ပတ်သက်ပြီးပတ်စံရှာလို့ရတဲ့နည်းလမ်းတွေကိုကျွန်တော်အနေနဲ့တင်ဆက်ပေးထားရဲ video လေးကိုကျွန်တော်ဗာ video တွေပါရဲပေါ့နော် playlist ထဲမှာဒီအားလေးနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့အားလုံးပဲအလွယ်တကူကြည့်ရှုလို့ရအောင်ကိုကြိုက်တဲ့ video လေးတွေကိုကိုယ့်အကူကြည့်ရှုလို့ရအောင်ကျွန်တော်အနေနဲ့ဟိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့တချို့ video တွေကလည်းကျွန်တော်ထပ်နေရရှိရပါတော့ထပ်နေရ video တွေကိုကျွန်တော်အနေနဲ့ပြန်လည်းပြောပြပေးမှာမဟုတ်ပါဘူးเนาะဒါမျိုးလေးဆိုထပ်နေရပေါ့ကျွန်တော် video အစ်တလေးပဲကျွန်တော်အနေနဲ့ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ video လေးကိုကျွန်တော်ဘာတွေပါလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ပြောပြပေးပါမယ်အဲဒီအပေါ်ဆုံးကဗီဒီယိုတွေကတော့ကျွန်တော်အရှိမကျွန်တော်ပြောခဲ့တယ်เนาะဒါတွေက BCH coin တွေ light coin တွေဒါတွေကကျွန်တော်မပြောခဲ့တော့ပါဘူးเนาะဒါတွေကကျွန်တော်ထပ်နေပါတယ်အဲ့တော့နံပါတ်3ကနေကျွန်တော်အနေနဲ့စပြောပြပါမယ်ဒါတော့ကျွန်တော် forex trading ပေါ့เนาะ forex trading ကတော့ကျွန်တော်တို့ဒီနိုင်ငံတကာငွေကြေးစည်းကွက်ကိုကျွန်တော်တို့အနေနဲ့အယောင်းဝယ်လုပ်တဲ့ပုံစံမျိုးပေါ့เนาะ online နေပြီးအယောင်းဝယ်လုပ်ပြီးတော့ကျွန်တော်ပတ်စံရှာတဲ့နည်းလမ်းလေးတစ်ခုကိုကျွန်တော်အနေနဲ့ဟို share လုပ်ပေးတာဖြစ်ပါတယ်။တကယ်တမ်းဒါလေးကိုကျွန်တော်တို့ကစားမယ်ဆိုရင်လည်းအပြင်မှာတင်တန်းနေတက်ရောက်လို့ရတဲ့ဆိုတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောပြပေးထားဖြစ်ပါတယ်နော်။ပြီးတော့ကျွန်တော်တို့စောင့်ရန်ရှောင်ရန်ဒီအများကြီးရှိပါတယ်။ဒါလေးကိုလည်းကျွန်တော်အနေနဲ့ပြောပြပေးထားပါတယ်နော်။ဒါလေးကိုလည်းကျွန်တော်တို့ forest စိတ်ဝင်စားတဲ့လူကြီးဟိုလေ့လာနိုင်ပါတယ်။ကျွန်တော်ကတော့ business တော့မကြပါဘူးနော်။ကျွန်တော်ပြောပြပေးထားအရင်အခြေခံမကြပါဘူး။အခြေခံနဲ့လေ့လာခြင်းကျွန်တော်တင်တန်းလေးကျွန်တော်ပြောပြထားအဲ့တင်တန်းလေးလိုက်တဲ့ကြပါမြန်မာနိုင်ငံမှာအများကြီးရှိပါတယ်တင်တန်းလေးเนาะဒါမျိုးတွေကျွန်တော်ပြောပြပေးထားပါကျွန်တော်ကတော့ဒီအကြမ်းကြီးလေးပဲကျွန်တော်ပြောပြပေးထားပါဘောเนาะအဲနောက်တစ်ခုဗီဒီယိုကတော့ဒါတော့ကျွန်တော်အရင်ဗီဒီယိုမှာပြောပြရခဲ့ပြီပါเนาะ ETH ကို Google Asset ကိုကျွန်တော်ပြောပြခဲ့ပြီပါညเนาะအဲ့တော့ဒီနှစ်ခုကိုကျွန်တော်ပြောပြပေးပါမယ်Stock Share ဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးတော့နံပါတ်ခုဗီဒီယိုမှာပြောပြပေးထားဖြစ်ပါတယ်အဲ့တော့ဒီပုံနှင်းအတိုင်းပဲ Stock Share မှာပါရဲ့ဒီမှာကျွန်တော်เนาะ Credit Corner နဲ့ကျွန်တော် Warren Buffett အကြောင်းကိုကျွန်တော်အနေနဲ့ဟိုအနေငယ်ရှင်းပြပေးထားဖြစ်ပါတယ်အဲ့တော့ဒီ store နဲ့ပတ်သက်ပြီးသူတို့ကြီးဘာကြီးလုတ်ခဲ့ပြီးတော့ချမ်းသာခဲ့လဲပေါ့နော် Warren Buffett ဆိုရင်ဘာကြီးပိုင်ဆိုင်လဲပေါ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောပြပေးထားတာဖြစ်ပါတယ်ဒီ Jungle Stock Exchange မှာဆိုလဲ stock market မှာကျွန်တော် secondary company ကြီးဘယ်နှခုရှိလဲပေါ့နော်ဒါလေးကိုကျွန်တော်ပြောပြပေးထားဖြစ်ပါတယ်stock share ကိုစိတ်ဝင်စားနေရတဲ့လူတွေအတွက်လေ့လာနိုင်ပါတယ်ဒါပေမဲ့ဒုတိယပိုင်းမှာဘာပြောပြလဲဆိုတော့ကျွန်တော်ကတကယ်ဖြစ်ရမယ့်ဇာတ်လမ်းလေးတစ်ခုဖြစ်တဲ့ဒီ credit card နဲ့အကြောင်းလေးပေါ့နော်ဒါတကယ်ဖြစ်ရမယ့်ဇာတ်ကားလေးတစ်ခါအကြောင်းကိုကျွန်တော်အနေနဲ့ဟို review ပြန်လည်းပြောပြပေးထားပါဘောเนาะဒီကောက်လည်းအလုံးသိကြမှာပါဒါ channel မြန်မာမှာအရင်နာမည်ကြီးရပါဘောเนาะဒီကားလေးကိုလည်းကြည့်လို့ရပါတယ်เนาะဒါကျွန်တော်ပြန်လည်းပြောပြပေးထားပါနံပါတ်8 video ကတော့ကျွန်တော်တို့ဒီ online မှာကျွန်တော်နာမည်ကြီးနေရပါเนาะငွေရှာနီး3ခုကိုကျွန်တော်အနေနဲ့ပြောပြပေးထားဖြစ်ပါတယ်เนาะဒီ3ခုကလည်း online မှာနာမည်ကြီးခဲ့เนาะအခုလက်ရှိတိုင်းလည်းကျွန်တော်နာမည်ကြီးနေပါဒါနေလေးနဲ့လည်းကျွန်တော်တို့လှူစားနေတဲ့တွေအများကြီးရှိပါတယ်เนาะအပြင်မှာဒီအကြောင်းကိုကျွန်တော်တို့ပြောပြပေးထားပါမှာ Facebook Secret Group မှာပတ်စံရှာခြင်းဝေရှာခြင်းပေါ့နော်အဒီကတော့ကျွန်တော်တို့ဟိုတင်တန်းနေဖွင့်နေပေါ့နော်အပြင်မှာတင်တန်းနေမဖွင့်ပဲကျွန်တော်တို့ online ပေါ်မှာ Secret Group လေးနဲ့တင်ကြရလူကြီးเนาะဒါမျိုးပတ်စံရှာကြရလူရှိရဲ page တွေအလုံးတွေ့ဖို့ရဲ့ page တွေရှိရဲကျွန်တော်တို့အဲ့ page ကိုပြန်လည်ရောင်းကြရလူရှိရဲကျွန်တော် YouTube ကနေပတ်စံရှာတယ်ဒါမျိုးတွေအများကြီးပါပဲเนาะအကြောင်းများစုံစုံလည်းနေရောကျွန်တော်ရဲ့ video လေးမှာနှာထောင်ကြည့်လိုက်ပေါ့နော်ဘယ်လို page တွေကိုရောင်းကြလဲဆိုတာနေပတ်သက်ပြီးနောက်တစ်ခုကတော့ကျွန်တော် Google MMO ကိုတုံးပြီးပတ်စံရှာနေဒါတော့ကျွန်တော်တို့ဒီ software ပေါ့เนาะကျွန်တော်တို့အခုလက်ရှိသုံးနေရဲ့ Android software တွေပဲဖြစ်ဖြစ် iOS software တွေလည်းပဲဖြစ်ဖြစ်ပေါ့เนาะဒီ software ကနေတစ်ဆင့်ပဲကျွန်တော်တို့ကပတ်စံရနိုင်ပါတယ်ကျွန်တော်တို့ကဒီ software တစ်ခုကို download လုပ်လိုက်မယ်ဆိုရင်ဒီ software မှာပါလာတဲ့ကျွန်တော်တို့ကြုံညာကြီးရှိပါတယ်เนาะဒီကြုံညာလေးကနေပြီးတော့ဒီ software ရေးတဲ့သူကြီးကျွန်တော်တို့ပတ်စံရနိုင်ပါတယ်ဒီလိုပုံစံမျိုးတွေကျွန်တော်နေတက်ဆက်ပေးထားဖြစ်ပါတယ်เนาะဒါလည်းကျွန်တော်တို့Google အမုံနဲ့ပတ်သက်ပြီးကျွန်တော် Facebook မှာလည်း group တွေကျွန်တော် page တွေအများကြီးရှိပါတယ်เนาะ software တွေရေးပေးတဲ့သူတွေဒါနဲ့ပတ်သက်ပြီးပတ်စံရှာပြီးရောကူညီပေးမဲ့လူတွေအများကြီးရှိပါတယ်ကျွန်တော် Facebook မှာ like ရှာလို့ရပါတယ်เนาะဒါတော့အဲ့နီးလန်းကိုကျွန်တော်အနေနဲ့ပြောပြပေးထားတာဖြစ်ပါတယ်ဒါဒီနီးလန်းတော့အားလုံးကျွန်တော်အရှင်း YouTube
ကျွန်တော်တို့ video file မှာသင်ဆက်ပြီးသွားပြီဖြစ်ပါတယ်ပတ်စံတွေကျွန်တော်တို့တွက်ချက်လို့ရပါတယ်เนาะ YouTube ရရှိရဲ့ပတ်စံတွေဒါလည်းအချိန်မှာကျွန်တော်ပြောပြခဲ့ပါတယ် Creator Browser နဲ့ Free Mining လုပ်ခြင်းပေါ့เนาะဒါတော့ကျွန်တော်မပြောပြသေးပါဘူးဒါ Facebook page ကနေပတ်စံရအဲ့ဒူတဲ့ပတ်စံထုံနေပေါ့เนาะကျွန်တော်တို့က withdraw ထုတ်တဲ့နေရာမှာအခက်အခဲရှိပါတချို့သူတွေပေါ့เนาะအမှန်တော့ကျွန်တော်တို့နိုင်ငံအနေနဲ့ကျွန်တော်တို့ Bankel Sweet Code ကိုကျွန်တော်ယူပြီးရောပတ်စံထုတ်လို့ရပါတယ်เนาะကျွန်တော်ကိုယ်တိုင်လည်းဒီနီလန့်ကိုဒီ video file လုပ်တဲ့အထိကျွန်တော်အနေနဲ့နည်းနည်း type ပတ်နေတော့မသိဘူးပေါ့เนาะကျွန်တော်အာသူများ page ကိုကျွန်တော်အနေနဲ့ like လုပ်ပေးနေပါကျွန်တော်သိခဲ့တာပေါ့နော်ဒါကတော့ကျွန်တော်သူများ video file လေးတစ်ခုကိုကျွန်တော် download ချပြီးတော့ကျွန်တော်ပြန်ပြောထားတဲ့ video လေးတစ် file ပေါ့နော်အခုနောက်ပိုင်းမှာကျွန်တော်ပြန်ပြီးသိလာတာပေါ့နော်အခုကတော့ကိုယ်နိုင်ငံအနေနဲ့ရောအာကျွန်တော်ထုတ်လို့ရပါတယ်ဒီကကိုယ်ထုတ်မဲ့ bank ရဲ့ account number ရဲ့ဒီ bank switch code ကိုကျွန်တော်တို့ online မှာရိုက်ရှာပြီးထုတ်နိုင်ပါတယ်နော်ကျွန်တော်ဒီ video file လေးကိုကျွန်တော်တင်ပြီးပို့လို့ရှိရပြဒါပေမဲ့ဟိုနည်းနည်းလေး blur လုပ်ပြီးဖြစ်ရမှာရနည်းနည်းများနေရပါတော့ information အမှန်တကယ်နဲ့ကျွန်တော်လုတ်ထားတဲ့ video file ဖြစ်တဲ့အတွက်အာကျွန်တော်မတင်ပေးသေးရပါဘူးเนาะအခုချိန်ထိနည်းနည်းကြာနေပြီကျွန်တော်မှရှိနေရတော့เนาะအဲ့တော့လုံးလို့ရဆိုရဲအကြောင်းနဲ့ပတ်သက်ပြီးပြပြထားဖြစ်ပါတယ်အာနောက်တစ်ခုကတော့ BCH coin ကတော့အားလုံးသိကြတဲ့အတိုင်းပဲเนาะကျွန်တော်ပြောခဲ့ပြီးပါပြီနောက်ပြတာ instant article ဒီ Facebook instant article နဲ့ပတ်သက်ပြီးလဲပတ်စံရှာလို့ရပါတယ်ကျွန်တော်တို့ AD break เนาะ app break တစ်ခုနဲ့ရှာနေမှောက်ပါဘူး instant article မှာလဲပတ်စံရှာလို့ရပါတယ်ဒီ instant article ကတော့ကျွန်တော်အကြမ်းမြအဖြစ်တော့ကျွန်တော်တို့ mobile user ရဲ့အတွက်ကျွန်တော်လုတ်ပေးထားဖြစ်ပါတယ် Facebook ကနေပတ်စံပေးထားဖြစ်ပါတယ်ကျွန်တော် mobile user နေရပြီးတော့ကျွန်တော်ဒီ website နဲ့ link လုတ်ထားယူပါတော့ mobile user ကြီးကျွန်တော်အလွယ်တကူဖတ်ရှုနိုင်အောင်ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်တို့ကဒီကျွန်တော်စောင့်မတစ်ခုကျွန်တော်ဖတ်လိုက်မယ်ဆိုရင် website ပေါ်တက်ပြီးကျွန်တော်လေးပြီးသွားနေပြီးတော့နော်ကျွန်တော်တို့ဟိုဖတ်လို့အဆင်မပြေရရှိပါတယ်ဒီ instant article နဲ့ကျွန်တော်ချိန်လိုက်မယ်ဆိုရင် mobile user ကြီးကတော်တော်ပေါ့နဲ့ဒီစောင့်မတွေကိုကျွန်တော်ဖတ်ရှုနိုင်တဲ့ပုံစံမျိုးကိုပြုလုပ်ပေးထားဖြစ်ပါတယ်အဲ့တော့ဒီ Facebook နဲ့instant article ရှိရလူကြီးကလည်းပတ်စံရတယ်ပေါ့နော်ဒီလိုပုံစံမျိုးလေးပြုလုပ်ပေးထားပါတတ်မှတ်ထားရဲ့အချက်တရားလည်းအများကြီးရှိပါတယ်ကျွန်တော်ဗီဒီယိုဖိုင်ကိုဝင်ရောက်လေ့လာနိုင်ပါတယ်ညာဒီဗီဒီယိုဖိုင်တော့ကျွန်တော်ပြောပြပါပါမယ်เนาะ55ဗီဒီယိုဖိုင်ကတော့အရှိ YouTube နဲ့ပတ်သက်ပြီးကျွန်တော်ပြောပြထားပေးထားပါတယ်ဒါတော့ Facebook page ပေါ်မှာကိုယ်ပိုင်ဗီဒီယိုဖိုင်နဲ့ပတ်စံရှာနေဆိုတော့ကျွန်တော်ခုနပြောခဲ့တဲ့အတိုင်းဒီ Facebook app break ပေါ့เนาะကျွန်တော် AD break နဲ့ပတ်သက်ပြီးပဲကျွန်တော်ပြောပြပေးထားရှိပါတယ်သူတတ်မှတ်ထားတဲ့အချက်လက်တွေပြည့်စုံမှသာကျွန်တော်တို့အနေနဲ့ပတ်စံရှာလို့ရမှာဖြစ်ပါတယ်เนาะမြန်မာဘာသာစကားနဲ့တော့မရပါဘူးเนาะဒီအချက်လေးလေးချက်စိတ်ညီမှရမှာပါဟိုမှာကျွန်တော်ဒီ country change ကြီးလို့ပါလို့ဆိုလဲကျွန်တော်တင်ထားရှိပါတယ်เนาะဒါလေးလည်းကျွန်တော်ဝင်ရောက်လေ့လာကြည့်ပါတချို့ကကျွန်တော်အခုချိန်ဒီကျွန်တော်အဆင်မပြေတာလည်းရှိပါတယ်เนาะအဲ့ဒါလေးကျွန်တော်ဗီဒီယိုဖိုင်လေးရှိပါတယ်ဒါလေးကိုဝင်ကြည့်ပြီးလေ့လာကြည့်ပါเนาะဒါတော့ကျွန်တော်download လေးက AD Khan ကြီးပတ်စံရှာမယ်ဆိုရင်ဆိုတော့ကျွန်တော် Go Channel တို့channel မြန်မာတို့ကကျွန်တော်တို့ကဗီဒီယိုတခါကြိုက်လို့ကျွန်တော်တို့က download လိုက်တယ်ဆိုပါဆို download လိုက်ပြီးကျွန်တော်အလွယ်တကူ download မရပါဘူးအလယ်မှာကျွန်တော် AD ခံထားပါတယ်เนาะဒါလေးကျွန်တော် skip AD နှိပ်မယ် download button လေးနှိပ်ဖို့ကျွန်တော်နှစ်ဆင့်သုံးဆင့်သွားရတယ်ဗောနော်အဲ့လိုသွားတဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ website เนาะဒီ download link ကိုတင်ထားရဲ့ပိုင်ရှင်တွေကကျွန်တော်ပတ်စံရပါတယ်ဒီနည်းလမ်းလေးကိုကျွန်တော်နေပြောပြပေးထားတာဖြစ်ပါတယ်ဒါပေမဲ့တခုပါပဲကျွန်တော်ပေးတဲ့ဒီ link တွေကအခုဆိုရင်တချို့ link တွေကအလုံးမလုပ်တော့ပါဘူးဒီမြန်မာနိုင်ငံကလုပ်တဲ့ link တွေပါပဲကျွန်တော်တို့ဟို gym လုပ်သွားတဲ့ပုံစံမျိုးဗောနော်ပတ်စံနေအများကြီးရမှတချို့လည်းပတ်စံထုတ်မပြရလို့ဘာလို့ဖြစ်သွားရဲပုံစံမျိုးလေးရှိပါတယ်เนาะဒါကြောင့်မို့တတိထားကြပါတကယ်ပေးရဲ့ link တွေလည်းရှိပါတယ်เนาะဒါကတော့ကိုယ့်ကိုအပြင်မှာ list ရနေလိုက်ရှာကြပါဘောเนาะဟိုမှာ channel မြန်မာမှာလည်း go channel တို့ channel မြန်မာတို့မှာကျွန်တော်တို့အသည့်ရေးပိုင်ရှိနေတဲ့တို့မေးကြည့်ကြပါဘောเนาะတို့ရေဘလို့ link လုပ်လဲဘောเนาะ link လုပ်တဲ့ကျွန်တော်တို့ link လေးရတော့လွယ်ပါတယ်ဒါပေမဲ့တကယ်ကိုအဲ့ site ကကိုယ့်ကိုပတ်စံပေးမပေးဆိုတာပဲကျွန်တော်တို့အဓိကထားပြီးလုပ်ရမှာဘောเนาะကျွန်တော်ဒီမှာကျွန်တော်ပြထားတဲ့ဟာတွေကတော့တချို့ဟာတွေကဟိုဂျင်းနေပါတယ်ဗောနော်ကျွန်တော်စလုပ်တော့တော့ဒါရဟိုအမှန်ကန်ပုံစံမျိုးနဲ့ကျွန်တော်တို့ပေးထားတာဗောနော်ကျွန်တော်တို့လည်းလုတ်ခဲ့တာဗောနောက်ပိုင်းတော့ပတ်စံထုတ်ရတာ withdraw ကအဆင်မပြေဘူးဗောနော်ဒါလေးကျွန်တော်ပြောပြထားတာပါနောက်တစ်ခုလည်းကျွန်တော်တို့ဒီမှာဟိုစောင့်ရင်ရှောင်ရင်ဗောနော်ဒါကတော့ပတ်စံရှာမယ်ဆိုရင်ဆိုတော့ကျွန်တော်တို့ဟိုစောင့်ရင်ရှောင်ရင်နေကျွန်တော်ပြောပြထားတာဗောနော်နောက်တစ်ခုကတော့ဒီမှာပတ်စံရှာနေဗောဘလို့ step by step ကျွန်တော်ဘလို့သွားရလဲဗောနော် link ကိုဘလို့ယူရလဲ account ဘလို့ဖွင့်ရလဲဒီပုံစံမျိုးလေးပြထားတာဗောနော်ဒါအရင်တော့ကျွန်တော်လုတ်ခဲ့တဲ့ဟာပေါ့နော်ဟိုဒီ link မှာကျွန်တော်တို့အဆင်မပြေရင်ဒါနဲ့မလုတ်ပါဘူးနော် edf.my ပေါ့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာတကယ်လိုပေးတဲ့ link တွေပေါ်လာလို့ရှင်ပတ်စံရှာနေတဲ့သူတွေတော့ပိုပြီးအဆင်ပြေတာပေါ့နော်အခုကမြန်မာနိုင်ငံမှာရှိတဲ့ဟာတွေကဟိုအမှန်ကန်တော့လုတ်တယ်လို့ဘာလို့လဲနောက်ပိုင်းတော့ကျွန်တော်တို့ဟိုဖြတ်သွားရပြီများတယ်မဖြတ်လဲကျွန်တော်တို့ website ကတော့ရှိနေတယ်ကျွန်တော်တို့ withdraw မလုပ်ပြီးတော့ပေါ့နော်ဒီလိုပုံစံမျိုးလေးတွေအတွက်နစ်နာတယ်ပေါ့နိုင်ငံခြား link တွေကတော့အများကြီးပါပဲနော်နောက်တစ်ခုကတော့ကျွန်တော်တို့ဒါရိုက်အလုံးသိပြပါပါပြီ coin ရိုးရောင်းတော့မယ်ဆိုရင်တို့ဒီ dot coin တို့เนาะ btc စုနီးတို့ free btc စုပြီးပတ်စံရှာနေတို့เนาะဒါရိုက်ကျွန်တော်မပြောတော့ပါဘူးကျွန်တော်အရှိမ digital currency နဲ့ပတ်သက်ပြီးပြောခဲ့တာရှိပါတယ်เนาะဒါလေးတွေပြန်လဲနားထောင်ကြည့်ပါပေါ့
โอเคအဲဆိုရင်ကျွန်တော်ဒီကျွန်တော်ရဲ့ဒီ playlist video ကို review လုပ်တဲ့ကျွန်တော်တို့ဒီနံပါတ်4ခုမြောက်ပေါ့နော် video လေးကိုကျွန်တော်ဒီမှာနေရှင်းထားပါတယ်အားလုံးပဲကြားမှာချမ်းသာကြပါစေ